Yamabima Federal Ye Democracy Ye Loko Yine Tiam Yadamudra Dai Boa Winnie Jagundo be to be that bong, yeah? Janam Yutai Dambima Dine Janabramazo, not Janaro. And where's he go? A yak lambo or drop. Be do a yak chesi danga, good I lulu yare. Glad to donate to ham you go, Janaro. Oma lobiba, no? So, daddy, Ludai, a young chizzy dai pa will lo yaw. A young chizzy dai ma, da win shiba, no? So, maloa de lushel and lobiba. Dita, dita, do bido. No, gaba yema, she de biduri. Nema bidema, she de biduri. Glit to do nego, tenego. And nezo naigwa chain, baby do. Lobi daba, lo janani, and tebia danso jene. Janarum, yema bi a yayama. ညီမဘီအနက်မှာတိုက်ပွဲတွေဖြစ်တယ်ဒီတိုက်ပွဲတွေအတွက်เนาะပွဲကားလို့ရှင့်ပတ်စံတအားကုန်ပါတယ်တဲကိုရာနဲ့ချီကုန်ပါတယ်เนาะဟိုတရက်ကိုသိ 3-4 ကျွန်တော်တို့ကအန်ယူဂျီမှာပဲတာဝန်ရှိတယ်ဆိုပြီးတော့ကျွန်တော်တို့ပြောလို့မရပါဘူးပြီးသူအရောက်ချင်းစီတိုင်းမှာတာဝန်ရှိပါတယ်ဆိုတော့ကျွန်တော်ဒီတော်လေးအကြီးကိုတကယ်အောင်ကြည့်ရင်မြန်မာပြည်မှာတကယ်ကိုစစ်မှန်တဲ့ဖက်ဒရယ်ဒီမိုကရေစီစနစ်ကြီးကိုငြင်းကြည့်ရင်ကျွန်တော်တို့လူကုန်သိက္ခာရှိရှိနဲ့လူပြည်ပြည်သားသားနဲ့เนาะကျွန်တော်တို့နေကြည့်ရင်ကျွန်တော်တို့ဒီ ဒါကမပြတ်မကွက်လောက်ကြဖို့အားလုံးမှာတာဝန်ရှိပါတယ်အထူးသဖြင့်ရန်ကုန်ပေါ့နော်ရန်ကုန်မှာလူကြီးတွေကခွနသန်းလောက်ရှိတယ်နော်ခွနသန်းလောက်ရှိတယ်ဆိုတော့မြန်မာပြည်ရဲ့လူကြီးတွေကလောလောဆယ်90%သန်းဆိုရင်ဆိုတော့ရှေ့ရောက်မှာတယောက်ကရန်ကုန်မှာနေတယ်ပေါ့ ဆိုတော့ကျွန်တော်တို့မြန်မာပြည်ရန်ကုန်မြို့ဆိုတာကတကယ်တကယ်တော့မြို့တော်ပါပဲเนาะမြို့တော်ပါပဲဆိုတော့ဒီမြို့တွေကရန်ကုန်ပြည်သူတွေရန်ကုန်သားတွေသွေးရဲတယ်သွေးလည်းမအေးဘူးเนาะဒါကတော့သိကြတယ်ဆိုတော့ကကျွန်တော်တို့စိတ်ဓာတ်ပိုက်ဆိုင်ရာကျွန်တော်တို့ကြန့်ခိုင်တယ်ဒီတော့ဒါကိုပြဖို့လို့အတွက်ရန်ကုန်မှာရန်ကုန်သား၈သန်းရှိတယ် ဆိုတော့VPN လေးခံเนาะVPN လေးခံလို့ရှိရင်ကျွန်တော်တို့ဟိုအမေရိကန်နိုင်ငံကိုရွေးလိုကေးရှင်းကိုအနည်းဆုံးနိုင်ွက်လောက်ရန်ကုန်သားတွေလောလောဆယ်လုပ်လို့ရတယ်။ကဘာရဲမှာရှိတဲ့ပြည်သူတွေလည်းကျွန်တော်တို့နိုင်ွက်လောက်အချိန်ပေးပြီးတော့ဒီကလစ်တူတိုနဲ့ကိုလုပ်ပေးပါကျွန်တော်တို့အရေးတော်ပုံကြီးအောင်မြင်ဖို့လို့အတွက်ဒီတိုက်ပွဲတွေနိုင်ဖို့လို့တယ်ဒီတိုက်ပွဲတွေနိုင်ဖို့လို့အတွက်ထောက်ဖ
dure lura lu kuragu neze klik aro jono ruwa lomwa biakwa lumi yapo. Dago jono amyera amyera jono dadi de yashibu tai jong kwa api jena. Dagere ge robya jono di ejero bungji aumye mulu udwaga. Dolane lua dolan tai de lua tai. No bali dwabi nyene lua nye. Glad dwabi ro nyene lua nye. No. ถ้าမျိုးပုံစံမျိုးတော့မဖြစ်သင့်ဘူးเนาะဟိုရုံးလေးသွားရုံးကပါဒီလေးလုတ်ကျန်တဲ့ဟာတွေကကိုယ်နဲ့မဆိုင်ဒါမျိုးပုံစံမျိုးတော့မဖြစ်သင့်ဘူးเนาะအဲ့တော့ကိုယ်လည်းကျွန်တော်အနေနဲ့သတိပေးချင်တာကျွန်တော်တို့ဒီခရီးကိုတူတူသွားမယ်တူတူရအောင်တိုက်ပွဲဝင်ကြမယ်တူတူရအောင်ပလင်ပေါ်တက်နေတဲ့မေးအောင်လိုင်းတွေတကွာစစ်ခွေးတွေကိုရအောင်မောင်းချကြမယ်ဒါဒီကျွန်တော်တို့ပြည်သူအယောက်ချင်းစီ အားလုံးရဲ့တာဝန်ဖြစ်တယ်ဆိုတော့ရန်ကုန်သားတွေရှေ့ရောက်မှတယောက်ရန်ကုန်မှာနေတယ်ကျွန်တော်တို့တွေဒီထက်ပို့ပြီးတော့လှုပ်ရှားမှုကျွန်တော်တို့ဒီထက်ပို့ပြီးတော့အားကောင်းမှုလိုတယ်ဆိုတော့ကျွန်တော်တို့မြန်မာပြည်ရဲ့လက်ရှိနှွေးတော်လိုင်းရေးကိုကြည့်ရင်เนาะကျွန်တော်တို့တွေကဟိုစစ်ပွဲတွေပေါ့ဗျတမိုင်းကြောင့်စစ်ပွဲတွေပေါ့
အဲ့ဒါတွေနဲ့ကျွန်တော်တို့နိုင်ရှင်လေ့လာပြီးတော့သုံးသက်လေးရှိတယ်သုံးသက်လေးရှိတော့ကျွန်တော်တို့အနီးစပ်ဆုံးတော့အစ္စရေးပေါ့ဗျာဗီယက်နမ်ပေါ့ဗျာအမေရိကန်ပေါ့ဗျာဆိုတော့ဗီယက်နမ်ဆိုလို့ရှိရင်သူတဲ့အင်အားအလွန်ပါတဲ့အမေရိကန်ကိုဘလို့အနိုင်တိုက်ခဲ့တယ်လေအစ္စရေးဆိုလို့ရှိရင်လည်းသူတဲ့အင်အားကြီးတဲ့ရန်သူပတ်ချလဲဝိုင်းနေတယ်လူနည်းနည်းလေးနဲ့တိုက်ပြီးတဲ့လ
ကျွန်တော်ဒီနေ့နှစ်ပိုင်းပေါ့အဓိကထားပြီးကျွန်တော်တင်ပြကြတယ်အဓိကကဒီသွေးတောက်ပေါ့ဗျသွေးတောက်အဖွဲ့လို့เนาะအဲကောင်နေရဲ့လှုပ်ရှားမှုဒါတွေကိုကျွန်တော်တို့ကောင်တာဘယ်လိုပြန်လုပ်မလဲဆိုတဲ့အနေထားเนาะနောက်တစ်ခါကျတော့ကျွန်တော်တို့ဒေသဆိုင်ရာကာကွယ်ရေးတပ်ဖွဲ့တွေတိုက်ပွဲဝင်နေတယ်တိုက်ပွဲကြီးပေါ့ညံများစွာဝင်နေတယ်เนาะဆိုတော့အန်ယူဂျီလာမှာရှိတဲ့ပီဒီအက်တွေက
ซูนูเต็มจ่าตัวมาเพียบเลยสรุปจันทร์รบยาจีจีไลเนาะจันทร์ตระหนักหนาดีตระหนักเอาเส้นลี่จันทร์เปลี่ยนมีดเต็มจ่าเลยเนาะเขียวปีเดียฟแล้วเนี่ยมันชีรอลูใจไม่สิเสียจะช่วยยัลลายอะไรสุดเลยตระหนักเอาเส้นแต่เอวเรียจันทร์พัลล์สกายบูดเลยมาเจียวารีนิโชคันเลย等那一代嘛，设备上的长期多了。等那一老老娘们要嘛，设置个文笔的，现在就将来人员个设置个文笔比六年都是俺屋潘西多了。哎呀，罗马来的人员比较多了，是可怜文笔没少了。没管伢有的几没少看的。 看我嘛，咱这个干的没必要越过米少多嘞，喏，这个自家嘛，所以喏，表面的呢，谁一个一样个变态呢？喏，不老提样变态来说咯，但是看我宣布，抢我某一万人手，哎，这大的嘛，一样个在国里变态，说咯，多少人家，喏，他懒得说你。 那刚给这帮你连接上你帮助我呀？阿拉人呢？过日八个，那啥看你查着，那楼下木你查着，那阿拉人呢？都罗个楼顶，这卡都罗大龙眼阿里呢？带的。第二，就那哦，第二个就那地方不，伢子么不呀？家里那苦了，别进了。这苦阿罗就那罗啊，第一是开么？那对一样个带的是开，就那罗龙啊，谁红别大龙么呀？ 哎，谁红龙马比较大龙米啊？不，就那肉，老干的比较差不。哎呢，俺呢，就那肉老不卤的，老不卤的，是不？老白没破西伯的，喏，就那破西鸡，所以呢，俺就鸡巴，都是马来不生西伯卤的卤，俺的西的，反正我就来卤的呢呀，也鸡的呢呀不，乌杂白生不，这得啥？怎么比罗？差别哪么卤的？他妈的嘞！ 我那个在国际的破的时候，第一个第一东亚、第二亚，那种叫工业业，喏，阿拉工业业务，就那说里面要设备那面，那设备那面，我们也差的，也你的，就那说是干，我做了没撇步，所以说这干个，就那说老外都农业里面也提过，现在这些，那撇了那个，阿拉就那说这干个，也要差不多路的。 如果你连那点规矩的，老百姓不如了，那别个人也办个水，不那个也啥过来追来办的。所以说，如今每年，你只要如今每年，你呢，大过来，明年做些事，上月百姓不如办的。记起来的，喏，就那说也比对的，就特别是干的嘛，贵的不咯，喏，老老实，哎，把个提到上个贵一点破的个。 是亏人家自家手里追着的呢，何况你有暖的了，多来人家该多来啥个的个，现在吃几包的，喏，是亏的，你儿子吃多少鸡么啦，没大包啊啦鸡么啦，喏，儿子吃多少鸡么啦，都给他吃多少鸡么啦，你俩那吃多少鸡么啦，俺娘子个自家人家一百个呢，吃多少，自家人家的个暖来就追来就吃多少，所以说自家人家过来。 是亏的呀，一样个，牛的机器的，喏，自家一代买的代木塑料钢，刚才是啥木塑料钢？那钢多啊，老比较多比比，自家一个多了提了没有？哎，喏，就那说第自家也奥秘木呢，就第自家一个就那说奥秘木的，第一步比较太难个，多了不？就那说他不比较多了没有？哎，喏，就那说我那个，俺就去讲比较多了不？这八个来比出来的呢？ 就那姑娘，谁也得人高兴，来的呗。就那怕不要多嘞，喏，身上鸡吧，看我嘛，是干嘛，也在做嘛，也着嘛，没贵嘛，便宜嘛，这些嘛，吃嘛，没有嘛，开水不嘛，比多的也远的，那是米少，别吃看的呀嘞，一大的远大的，叫我们平时那是特别看的呀嘞。 哎，喏，就那说，人家苗博个比对的，马格勒苗博个比对的，可把爷爷个比对的，就那说，龙王对一段路没下步，
young Sakuma Yame. Eddie Dole is yebore, say Chema. Yonji jet the Kushide. Nado the Bidu adwat type well when it up city. The Madra type well when it up city. Dajong, Nado ye Bidu vega, Nadogo, Yetama, Mahopusore. Yonji mu thidane. Type well when it up city. I don't let she type well when it LDFT. The last I am Gagway Tapuri. Myobya Pyauk Cha Ri Alon Di Bayin Naw Phaung Phyat Ba Lowa Go Phaung Go Lowa Go Phyat Pi Do Tai Pwae Win Ni Cha Da A Lo Di Pi Tu Re Ye Di A Yin Naw Bong Tat Da Ri Ye Yong Ji Mu Go Chanar Wa Le Sa A Me Honor Lo A Me Chanar Ro Re Thuro Ba Ma Tis Sa Shi A Me A Ri Le Sa Chang Tis Sa Shi Chang General, Bazaga, Bjore, Lip Service, Maho Jangu, Ludwe, Lujin, Kujin, Klitchene, Bawin Jabu, Lobare. Anima, General, Diha Jibi, Kayizin, Jipjede, Dra, Taya Kayimaho Bau, Tala Kayimaho Bau, Ya on Dwajama, Pjede, Dra, Yaute, Exchange Jigu, Lemashaw, Zadan, Zwemashaw, Zadan, Sadwajama, Pjepar, Dago, General Kuabi, Taiton Jemar, Aro, King Uma, Zagaima, Tenaima, Yezajoma, Ayaroma, Maguema, Dezema, Cha Uma, Arima, Taipuewini, Bidure, Juare Misho Kaniare, Bidure, Ajaume Tabja Kaniare, Abime, Bidure, Turore, Alunga, Nyamariba, Ero General, Yango Ma, Bale Dwalai, Glele Dwalai, No, come here, little twilight. Party late delight. Go never sign the low lip, Yabu late twilight. Ganji late twilight. Hello, Lolo she. Go ye late ya, go long ye lasura. Go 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 go, be amazing, Jamar. Yangoma be the conadan she. She yama, te ya, Yamadu Viloma, she de Louis, needy. T she out, Yangon Tawin Jane Ama. General Tapo Tawini and Yaji, you lo yare. ကျွန်တော်ပြောချင်တာနော်အန်ယူဂျီကိုထပ်ဖို့လုပ်ပေးဖို့ပြောတာအဲ့တော့ကလစ်တူဒိုနေတ်ကရရတဲ့ပစံဘဲကိုသွားလဲခုနကကာကွယ်ရေးဝန်ကြီးဌာနကိုသွားတယ်အဲ့ဒီကာကွယ်ရေးဝန်ကြီးဌာနကခုနကစကိုင်းလိုဒေသတွေကိုပြည်ပကအကူအညီမရသေးခင်ထပ်ဖို့လို့အတွက်ကရင်နီလိုဒေသကိုထပ်ဖို့လို့အတွက်လုပ်ပေးလို့ရတယ်အဲ့တော့ရန်ကုန်လူထုကတန်ရှစ်တန်းရှိတယ်ရန်ကုန်ကနေကလစ်လောက်တဲ့ လူဦးရေကလစ်တူဒိုနေမှာဘလောက်ရှိပါသလဲကိုကိုကိုပြန်မေးပါရှစ်တန်းရှိပါသလားလေးတန်းမရှိပါသလားတန်းပြည့်ရလားအဲ့တော့မရှိဘူးဆိုလို့ရှိရင်တော့မဖြစ်သေးဘူးကျွန်တော်တို့တွေဒါကိုရအောင်ကလစ်လောက်ကြဖို့လိုတယ်ဆိုတာကိုကျွန်တော်အနေနဲ့တင်ပြတိုက်တွန်းနှိုးဆော်ခြင်းပဲဆိုတော့ဒါကခုနက ပြီးသူကိုအားကိုးတဲ့ကိစ္စเนาะကျွန်တော်တို့တွေဒီဘက်ကဒေသဆိုင်ရာကာကွယ်ရေးတပ်ဖွဲ့တွေเนาะဘိုးနဂါးတို့တွေเนาะနောက်တစ်ခါကျွန်တော်တကယ်ကိုဒေသအသီးသီးကဇီရိုပြောက်ကြားတို့အများကြီးရှိတယ်တကယ်ကိုကျွန်တော်တို့လေးစားရတဲ့ခေါင်းဆောင်တွေတော်တော်တွေကအသက်ကိုဖတ်နဲ့ထုတ်ပြီးတော့ရန်သူကိုတိုက်ပွဲဝင်နေတဲ့အချိန်မှာကျွန်တော်တို့ရန်ကုန်သားတွေကလစ်လေးတော့မလုံနိုင်ဘူးလား နီလန်ရှာပြီးတော့ကျွန်တော်တို့ရဲ့ Dine a to the pit, Yangon Dari, Sinsazi Jamar. Lenny lay on Mizamjan, Dinida, Sakain Dai Bade. No, Gosomi Bure. Sakain Dari got the gay hotevia. Lenny lay on Mizamjan, Dinidi. Ado, Yangon Dari. Chanoroha, Chanora Yangon Daba. Chanoroga, Yebo Sirila. Lu ong miare chema, kao yomilo miu.
ဟုတ်ငလဲထားတာပြီးတော့ဝုံးငလဲပြန်ငိမ့်သွားတာလားဟုတ်ကဲ့ကျမကရန်ကုန်သူပါနေတိုင်းကလစ်ပါတယ်ကျေးဇူးတင်နေဗျနော်နေတိုင်းလောက်ပါတယ်ကျေးဇူးတင်နေဗျအဲ့လိုမျိုးဖြစ်နေရမယ်ဗျရန်ကုန်သားတွေကျွန်တော်တို့တန်းချီပြီးတော့ကလစ်ပေးကြပါရှင်းပါအသက်နဲ့ဂျင်းပြီးတော့တိုက်ပွဲဝင်နေကြရတယ်နော်အဲ့ဒါနံပါတ်1နံပါတ်2ကတော့ကျွန်တော်တို့ကခုနကအမေရိကန်ပြည်ထောင်စုရဲ့ အင်္ဂလိပ်ကိုတိုက်ချုပ်တဲ့စီအေဘယူပါပေါ့ဗျာအဲ့ဒီမှာလဲသူတို့ကတယ်စစ်လုံးဝမလုပ်ဘူးတယ်စစ်မလုပ်ဖယ်နဲ့သူတို့ကဘာလုပ်တယ်လဲဆိုတော့အဲ့လိုမျိုးပဲအလင်းငိုက်ပဲတိုက်တယ်အဲ့တော့အဓိကကဗျာစကန်းကိုတနေရာထဲမှာချထားလို့မြင်ရအဲ့တော့ကျွန်တော်တင်ပြချင်တာကရန်သူကဘာလုပ်တယ်လဲဆိုတော့ သူကတဖြည်းဖြည်းနဲ့ကိုယ့်ရဲ့အေရီယာပေါ့ဗျာကျင်းလောင်တဖြည်းဖြည်းနဲ့တရစ်ချင်းတရစ်ချင်းမူလီချက်တော့ကိုယ့်အေရီယာကိုကြောက်အောင်လို့သူကလုပ်ဖို့ကြိုးစားလိုက်ပြီးတော့မှအဲ့တော့ဂျောင်ပိတ်ဖို့သူတို့ကြိုးစားလိုက်မယ်နော်ဘယ်ဘက်ကညာဘက်ကဝိုင်းပြီးတော့အကုန်လုံးပေါ့ဗျာနည်းမျိုးကိုသူကတရစ်ချင်းအဲ့ဒီစစ်ခွဲဘလောက်သေးသေးမင်းအောင်လိုက်ဘာကူးမဆိုင်အကုန်သေးပလက်စစ်ဘာကူးမ
ni gu kore baka sojine sobolo doka lanelwe so ro dia atwa ka janaro a along sasat ni le ngi so ya ma le tawin shi do lu janaro bi du de yak chi si dai ma tawin shi de yangon ta de atu de pye po tawin shi de da dam lu janaro ri ko tawin ku che cha bu lu ba de no janaro tawin yu mo lo de ဒီတော်လည်းကြီးကအောင်မဖြစ်မယ်ကျွန်တော်တို့ကကိုယ်မြမအချင်းချင်းမှာသစ္စာရှိဖို့လိုတယ်ကိုယ်စကားကိုတည်ဖို့လိုတယ်ဒီအတွက်ကျွန်တော်တို့ကရအောင်ကူဖို့လိုတယ်အဲ့တော့ခုနကပျောက်ကြားစစ်တင်နေဗျာနော်ရန်သူကလည်းနော်ရန်သူကလည်းကိုယ်ဒေသကိုသူကကျင်းအောင်လုပ်လာတယ်တပတ်ကလည်းသူကဗာလဲဆိုတော့ဖြက်လေးဖြက်လုပ်တယ်ဒါကနေဝင်းလက်ထက်ကလေးကလုပ်လာတဲ့စနစ်ဖြက်လေးပြဆိုတော့အစားအသောက်တို့เนาะလူအင်အားတို့ရိတ်ခါတို့ငွေကြေးတို့ဒါတွေမရအောင်ပေါ့ဗျာအဲ့တော့ကိုဘလို့နီးနဲ့လုပ်လဲဆိုတော့အကျန်းဖတ်တဲ့နီးနဲ့အကြောက်တရားနဲ့လုပ်တယ်ရွာတွေကိုမီးရှို့ပစ်မယ်เนาะလူတွေကိုတတ်မယ်စပားဆိုင်ရင်စိုက်လို့မရအောင်လုပ်မယ်အဲ့တော့ပြည်သူတွေကခုနကကိုယ့်ရဲ့အမားခံနေကိုခိုလို့ရတဲ့ဒေသ area တွေပြောင်းသွားတယ်ယွာရီမီရှိုပလိုက်မှာတော့သက်ကွင်းနေဖြစ်သွားပြီเนาะအဲ့လိုပုံစံမျိုးတွေလုပ်တယ်စပားဆိုင်ရေးစိုက်လို့မရတော့စစ်ဘေးရှောင်နေဖြစ်ကုန်တယ်တပ်ပြပြီးတော့အချုပ်တရားဖြစ်အောင်လုပ်တယ်ဆိုတော့ဓာရီကိုလက်တွေ့တိုက်နေတဲ့ပြည်သူတွေနဲ့အဲ့ဒီပြည်သူစစ်စစ်ထောက်ခံသူတွေကခံစားနေရတယ yangon dari tu ye lo lo soe ni ya ba da 55 ne ni minya clip hoke bya alo tadin saka jwa da wan taw ba le no jesus tin ba le a lo phyet le phyet ne de phat ka lut de de phat ka le ne mye chin aw lut be di lo a chein ma jano ro wa a le mi aw no ko phat ka pyan le pi lo tai sit sin lo ya aw jano ro di lat nat a twat lo wa ku ngat twa lo ma phit bu a ra ga a ye ji song cha now နမနစ်ချက်ကတော့တော်လည်းရဲဘော်တွေအနေနဲ့စဉ်းစားလို့ရအောင်ကျွန်တော်တို့တင်ပြပါလုံးဝကိုကျွန်တော်တို့ကအထိုင်စခန်းထားလို့မရကျွန်တော်တို့ကရွှေ့ကိုရွှေ့မှရပါเนาะအဲ့ဒါလေးကိုလည်းကျွန်တော်တင်ပြခြင်းเนาะတင်ပြခြင်းလဲဘာကြောင့်လဲဆိုတော့အထိုင်စခန်းရှိတာနဲ့ကျွန်တော်တို့ကရန်သူကိုတဲစစ်လုံးဝလုံးလို့မဖြစ်သေးဘူးလောလောဆယ်ကလောလောဆယ်ကကျွန်တော်တို့ကအောင်ပွဲငယ်လေးတွေနေ့စဉ်ရနိုင်ဖို့အရေးကြီးတယ်ကိုဘကအပြောက်အရှက်အထီးခိုက်မဖြစ်ဖို့အရေးကြီးတယ်အဲ့နှစ်ချက်ကအဓိကအရေးကြီးဆုံးပဲအဲ့နှစ်ခုရှိပြီဆိုရင်ကျွန်တော်တို့ကဒီတိုက်ပွဲကြီးဒီတော်လည်းကြီးကိုနိုင်အောင်တိုက်လို့ရတယ်ဆိုတော့ဒါကကျွန်တော်တို့ဒေသဆိုင်ကကွယ်ရေးတပ်ဖွဲ့တွေနဲ့ပတ်သက်ပြီးတော့နော်ဘီသူတွေအနေနဲ့လုံးသင့်တဲ့အရာတွေကျွန်တော်တင်ပြတာနော်ဒေသဆိုင်ကကွယ်ရေးတပ်ဖွဲ့အနေနဲ့လည်းဒေချာလေးစဉ်းစားပါမြေပြင်မှာလက်တွေ့တိုက်ပွဲဝင်နေတဲ့ခေါင်းဆောင်တွေပို့သိပါတယ်နော်ပို့ပြီးပါလေဆိုတော့တစ်ဖက်က
เนาะမြို့ပြပြောက်ကြားတွေလောက်ရခက်လာတယ်မန်းကလေးကျွန်တော်ပြန်ပြောမယ်မန်းကလေးကျွန်တော်စိတ်မကောင်းเนาะဟိုမှာဒံရရလို့တဲခိုးနေတဲ့အချိန်မှာဒလန်သတင်းပေးတယ်စစ်ကွေးတွေကတာလွန်အင်အားနဲ့လာပြီးတော့ပြစ်တယ်ကိုယ့်ရဲ့တရေကောင်းနေကအဖမ်းမခံဘူးပြန်ပြစ်ပြီးတော့အာဇာနီပီပီအသေးခံသွားတယ် ဆိုတော့ဒီလိုအချိန်မှာမန္တလေးကမြို့ပြပြောက်ကြားနှစ်ဖက်သုံးဖက်လောက်မြို့ကိုစွန့်ခွာတယ်ဆိုတော့သတင်းလဲကြားတယ်ဆိုတော့မန္တလေးသားတွေကျွန်တော်ဒီကနေပြီးတော့နှိုးစော်ခြင်းပါလေနှွေဦးတော်လိုင်းရေးမှာเนาะမြို့ပေါ်မှာနေလို့မရတော့လို့မြို့ကိုစွန့်ခွာတယ်ဆိုပြီးတော့ ပထမဆုံးဖြစ်တဲ့မြို့ကမန္တလေးမြို့ဖြစ်သွားသလားမန္တလေးရဲ့သမိုင်းရိုင်းသွားပြီလားမန္တလေးသားတွေကျွန်တော်ဒီနေရာကနေမေးခွန်းထုတ်ချင်ပါတယ်အဲ့တော့ကျွန်တော်တို့တွေသွေးမအေးတဲ့မန္တလေးကြွားကြဖို့လိုပါပဲကျွန်တော်တို့ရဲ့မြို့ပြပြောက်ကြားသူရဲကောင်းတွေကိုကူညီဖို့လိုတယ်ကာကွယ်ဖို့လိုတယ်စောင့်ရှောက်ဖို့လိုတယ် တဖက်ကမြို့ပြပြောက်ကြားဆိုတဲ့အတိုင်းပဲပြောက်ကြားရဲဘော်တွေအနေနဲ့ခတ်ဖို့ရဖို့ခတ်တယ်အဆက်အသွယ်ရဖို့ခတ်တယ်နေစရာရှားတယ်စားစရာရှားတယ်ဒီလောက်တောင်ပြရန်သူရဲ့နယ်မြေထဲမှာကျွန်တော်ဒီຫນွေဥတော်လည်းရေးကြီးမှာကျွန်တော်အရန်အရန်အလေးစားဆုံးကလက်နက်မပါလက်ပလာနဲ့စာနာထွက်ပြတဲ့တရဲကောင်းနေရမြို့ပြတွေပေါ်မှာခုခံစရာလက်နက်မရှိတော့လည်းပဲ မြို့ပြတွေပေါ်မှာခုခံစရာလက်နက်မရှိတော့လည်းပဲမြို့ပြမစ်ရှင်တွေကိုရန်သူနယ်မြေထဲမှာနေပြီးတော့ရန်သူရဲ့မြေခုံးမွေးပေါ်မှာဇင်းညာလျှောက်ပြီးတော့မစ်ရှင်ဖော်နေတဲ့တကယ်မြို့ပြပြောက်ကြားစစ်စစ်တရဲကောင်းနေတယ်သူတို့ကျွန်တော်လေးစားဆုံးမယ်အဲ့ဒီရန်မြို့ပြမစ်ရှင်တွေစိတ်သုံးသွားတာနဲ့ရန်သူကဟိုဘက်ကကျွန်တော်တို့ဒေသတွေဘက်ကိုပို့ပြီးဦးလှဲ့လိမ့်မယ်မြို့ပြမှာရှိတဲ့ပြည်သူ
ASEAN ကိုလိမ့်လိမ့်မယ်အဲ့တော့ဒါတွေမဖြစ်ဖို့လို့အတွက်ကကျွန်တော်တို့ရဲ့မျိုးပြပျောက်ကြားသူရဲကောင်းတွေမစ်ရှင်တွေကိုအန္တရာယ်ကင်းကင်းနဲ့လောလောဆယ်ဆယ်နဲ့ပြည့်ပြည့်စုံစုံနဲ့ဖော်ဆောင်နိုင်ဖို့သိရေးကြီးပါတယ်ဒီတော့ကိုကျွန်တော်တို့ရန်ကုန်ဆိုရန်ကုန်မန္တလေးဆိုမန္တလေးမြို့ကြီးနဲ့မြို့ပေါ်အထူးသဖြင့်မိဘပြည်သူတွေအနေနဲ့မျိုးပြပျောက်ကြားမစ်ရှင်တွေမှာအတက်နိုင်ဆိုအကောင်းဆုံးဝိုင်းဝန်းပူးပေါင်းဆောင်ရွက်လို့လိုပါတယ်အကောက်ွယ်ပေးပါ၊ကူညီပေးပါ၊စောင့်ရှောက်ပေးပါကိုယ်နဲ့မဆိုင်တယ်လို့နေလို့မရပါဘူးအထူးသဖြင့် CCTV တွေဟာလူသတ်ကောင်တွေပါအဲ့တော့ကိုယ့်အိမ်မှာတက်ထားတဲ့လမ်းမပေါ်ကိုထိုးထားတဲ့ CCTV တွေကိုဖြောက်ပေးပါဖြတ်ပေးပါကျွန်တော်ဒါကိုတင်ပြတောင်းဆိုချင်တာနောက်တစ်ခုရန်သူကကျွန်တော်ရှေ့မှာကျွန်တော်စကားပြန်ခံခဲ့တယ်ကိုဒီရဲ့ view ဟာကိုသူကလိုက်ပြီးတော့ကစားလာတယ်။ကို view ဟာတွေတချို့လဲသူကကြက်မိလာတော့လိုက်လုပ်လာတယ်။ဆိုတော့ဒါကိုကျွန်တော်တို့ကပြန်လဲရမယ်ပြန်ပြောင်းရမယ်။ရန်သူကကိုယ့်ရဲ့နီးစနစ်တွေအသားကျသွားလို့မဖြစ်ဘူး။နောက်နီးစနစ်အသစ်တွေနဲ့ကျွန်တော်တို့သွားရမယ်။ဆိုတော့တန့်ပြန်ပေါ့ဗျာရန်သူကလောက်လာတာကသွေးတော့ပေါ့။နော်။ကိုနားလူတက်ပြဒီနားလူတက်ပြသူတို့ရဲ့အဓိက target ကတော့ဒီဒေါ်လာကြီးပေါ့เนาะအဲ့ဒီမှာပါတဲ့ခေါင်းဆောင်တွေ NLD ပါတီခေါင်းဆောင်တွေသူတို့မိသားစုတွေပေါ့เนาะသူတို့တွေကိုတက်ကထားပြီးတော့လုတ်ကြံတက်ဖြတ်တာတွေလုတ်တကယ်တော့သွေးတောက်ပြင်းပြင်းသေးတောက်ပြင်းပြင်းအဲ့ဒီကောင်တွေကတဖဲသည့်တဲ့အတိကြပါပြည်သူနဲ့ဖွဲ့ထားတာမဟုတ်ဘူးတက်ကကောင်တွေနဲ့ပဲပြန်ဖွဲ့ထားနောက်တော့ကျွန်တော် live ပေါ်မှာတွေ့လိုက်တယ်တယောက်ရေးထားတာပေါ့အဲ့ဒီသွေးသားအဖွဲ့ခေါင်းဆောင်ဆိုတာကပြည်ထရေးဝန်ကြီးဌာနဝန်ကြီးဆိုတဲ့ကောင်အဲ့ဒီစစ်ခွေးပေါ့
ye kwe de kai na de a di pi de yin ji so de kaung phit de no pho ye ma ba da ye pyu ye ko a che kan mi pwa da de no a do she de tat sin pi tha de toro twa informer ya ro no da de taw a mi kan bo ma de bo no bo ma au su de toro de ga da rin pi de so ro ji ji naw de tacha phaya ti da rin pi de le shi de twa da a phwe so ra ga da ke ro ปี่ตุกก็ปะพွားล่ะครับหุบสึกควยฤาก็เนาะถอกไล่ขินญ์ญ์อยู่หาใต้ญ่มัจีติอูลุกขึ้นได้ปုံสันใต้ลุกล่ะจิมဖြစ်တယ်ဒီလိုပုံစံนี้ลุกล่ะတွေ့ရရန်ကုန်မှာဆိုလို့ရှိရင်လဲជីជីလိုက်เนาะစစ်ကောင်စီရဲ့ပို့ဆောင်စစ်တွေဝင်ကြီးတင်းအောင်စန်းဆိုတဲ့ကောင်အမျိုးသားရေးတက်ကြွလှုပ်ရှားသူများအဖွဲ့ဒါတွေလုတ်လာတယ် ရန်ကုန်မှာလဲယူကြီးသတင်းပေတွေတို့တွေလောက်လာအဲ့သွေးပေါက်ဖွဲ့နဲ့เนาะအမမန်တော့သွေးပေါက်ဆိုတာဒီတို့ရဲ့စစ်ခွေးရဲခွေးတွေပဲနာမည်ပြောင်းခံထားတာရက်ဝက်လုပ်ထားတာเนาะဒီရန်ကုန်သွေးပေါက်ဆိုတဲ့သဲပေါက်ဆိုတဲ့အဖွဲ့ကိုစပွန်ဆာကအော့ခစ်ချင်းနိုင်တဲ့ခေါင်းဆောင်ကကြော်မြင့်မင်းသားကြီးကြော်ထွန်းသိန်းနဲ့เนาะဒီကောင်တွေဖြစ်သေးတဲ့ ဆိုတော့ကြောက်စင်မှာလူတက်ပြထားတယ်နေပြီးတော့မှလဲဒီကောင်တွေကိုစန့်ကျင်လို့ရှိရင်တတ်မဲ့ဖြတ်မဲ့ဆိုပြီးတော့ပြန်ပြီးတော့တန်ပြန်လှုပ်လာကျွန်တော်တို့ကစပြီးတော့ရန်သူကိုတော်လန်ကြဲကမကြောက်လို့တော်လန်ခြင်းဖြစ်တယ်ကျွန်တော်တို့ပြည်သူတွေလည်းဘယ်သူမှမကြောက်ဘူးမကြောက်လို့တော်လန်ခြင်းဖြစ်တယ်ဒီကောင်တွေအလောက်နဲ့လာပြီးတော့เนาะဖျဲချောက်ယုံနေတော့ကျွန်တော်တို့ကဘယ်တော့မှကြောက်သွားမှာမဟုတ
ဒီလိုတွေကလက်မကလက်နမပါလက်ပလာနဲ့တော်လန်နေကြတာအဲ့ဒီတိမ်းတာအဖွဲ့တွေတော့ဘာမှမဖြစ်ပါဘူးတော်တော်ကျွန်တော်တို့ပြည်သူတွေဘက်ကပူပေါင်းပါဝင်ဆောင်ရွက်မှုကုညီမှုကတော့ပို့လို့တယ်အဲ့တော့အဲ့ကောင်နေနဲ့ပတ်သက်တဲ့သတင်းတွေဓာတ်လမ်းတွေအဲ့ဒါတွေရဲ့ information အဲ့ဒါသိရေးကြီးတယ်ကျွန်တော်ထပ်ပြောပါမယ်ဘီအန်အန်မြေပေါ်ကနေပြီးတော့အမေရိကန်တွေကိုမောင်းထုတ်ဖို့စ조사ကြတဲ့အချိန်ပြင်ဆင်တဲ့အချိန်မှာမျိုးပြတွေမှာရှိတဲ့ပြည်သူတွေကျေးလက်နေမှာရှိတဲ့ပြည်သူတွေအဲ့ဒီပြည်သူတွေကိုယ်တိုင်ကိုယ်ကပျောက်ကြားတွေဖြစ် ပါဝင်နိုင်ခဲ့တယ်အဲ့ဒီပျောက်ကြားတွေဖြစ်လာတာကနှစ်ပိုင်းပေါ့နော်တစ်ပိုင်းကတော့ပြည်သူစစ်စစ်တွေကိုယ်တိုင်တတ်တီရှိရှိနဲ့မတရားမှုကိုလက်မခံလို့ပါဝင်တဲ့ပျောက်ကြားအဲ့ဒါတစ်ပိုင်းနောက်တစ်ပိုင်းကတော့နော်ခုနကမြေအောက်ရဲဘော်တွေအဲ့ဒီမြေအောက်ရဲဘော်တွေကိုမြောက်ဗီယက်နမ်ကနော်ကျွန်တော်တို့စိတ်ဝင်မှုလွှတ်ထားတဲ့ဟာတွေပေါ့ အဲ့လိုမျိုးလုပ်လာခဲ့တယ်ဆိုတော့ကျွန်တော်တို့ယနေ့ဖြစ်နေတဲ့ပြောင်းလဲတိုးတက်နေတဲ့တော်လိုင်းရဲ့သဘာဝအရဒီမျိုးပြပျောက်ကြားတွေဒီတဲ့ပို့ပြီးတော့အရှိန်မြင့်လာဖို့ခုနသဲသောက်လို့အဖွဲ့တွေကိုကျွန်တော်တို့အပြတ်ရှင်းဖို့ခုနကမြောက်ဘီယန်နံကလုတ်ခဲ့တဲ့ပြည်သူအခြေပြုပြည်သူအခြေပြု ပြောက်ကြားစစ်စီရီလုတ်ဖို့လိုနေပြီเนาะလုတ်ဖို့လိုနေပြီဆိုတော့အဲ့မှာပြည်သူအခြေပြုဆိုတဲ့ကပြည်သူအရောက်ချင်းစီတိုင်းကကုတ်တာဝင်ကိုယူနိုင်ဖို့လိုတယ်ပူးပေါင်းပါဝင်ဖို့လိုတယ်အနည်းဆုံးနှုတ်လုံးဖို့လိုတယ်သတင်းလုံးဖို့လိုတယ်နောက်လိုအပ်ရင်လိုအပ်သလိုကိုလက်တွေ့အကူအညီပေးနိုင်ဖို့လိုတယ်အဲ့ဒါတစ်ပိုင်းဆိုတော့
Not the Kuga Balesro. Genaro, no? Say we don't look at evil. Aragado, Genaro, a soyama put out when she. Soro, Kunaga, down be an emma. Not down be an emma. Meow be an angani bureau. Say we meet up. No? Same with me, up. Same with me, up. Eddie Gunaga, Ludu, a cheap you. Young justice, Eddie. No, Arari. Long night out, pause on and get it. Dabi, Yabi and Anga, Dolay, Gong on the air, low sound and move. Hello, General. DNUG, a soya, Ninele. Damn mission ago. Pause on, beat up, Yame. Long night, Labudu. General, you're the Abjari. You're the Abjari. And do the way, young woman, mother lema. General, say no, and I'm Mulu. And all General Umma, Yomen. Myoko Riaga, no, General Kangan Yabo. Yama be old Dangoria, the Mara Chanduan. Lareche, and all Anna Dainaro, Niwilata. General Bujong Zanoye. Azani Bay Mama, Bangwe Chare Chima. Myakoria Kimenchuro. No, a two tapwene, lo bido. Dangoria the Mara Chanduangu. La bido, lo jangere. Myamam Nyeboma, la bido, lo jane, mission will pause on angere. Adam, Myakoria de ye. Usamu, a Myakoria tapwene ye. Pesanangu. A jeche. Arali, Jono Bianchi. Jano, Anuji, a soyagu, a champion janaga. Jano Roye. A two commanduri tega. Share commanduri, jueto guido. Ain't really to dogu, longago, secha medri. Nilangarobia, tatiscaro, copago, sinzabo, basic. Myobiari boma, goyam chow, cheyam chow guido. ဖြည့်ဖြည့်ကြည့်ပြီးဝဆိုင်ကဲ့တလို့ပြားကဲ့တလို့လုတ်ဆရာရှိတာတွေကိုကျွန်တော်တို့ပလန်ဆွဲပြီးတော့လုတ်ထားနိုင်မှုလို့ဒါတွေဒီစိတ်ရှည်ရမယ်ပြီးခဲ့ရမယ်ရေရှည်လုတ်နိုင်မှုလို့ပလန်ချနိုင်မှုလို့တော့ဒါကိုကျွန်တော်တင်ပြကြတယ်အဲ့လိုမျိုးနီးနဲ့ကျွန်တော်တို့ကလာပြီးတော့လက်တွေ့ရန်ကုန်မန္တလေးရောနေပြီးတော့တသေးသေးအသေးစိတ်ကိုပလန်ကိုဆွဲပြီးတော့ Long name Lure Aragujano in a Temjajan, Israel Mosadu. Long name get it. Bien alone and get it. No? Lena Kayangu Muya di Mamian Zunta Senayan. Jono Jared, ya, no? Who a name may be such a Jono Dele? Jono Jono. The day put her in Shiba, no? So, အဲ့တော့ကျွန်တော်တင်ပြကြမယ်ဆိုတော့ဗျာကျွန်တော်ဒီနေ့အဓိကပေးတဲ့နော်ပေးခြင်းတဲ့ ကယင်းဒီမှာတင်းနိုင်တိုင်းမှာကယင်းမှာကချင်းမှာရှမ်းမှာနေရာနံပါတ်တိုက်ပွဲတွေဖြစ်နေတယ်ဘကောမှာဖြစ်နေတယ်အဲ့တော့ရန်ကုန်မြို့ပေါ်လေးကွက်ကွက်နဲ့ဒီမိုကရေစီရနေတဲ့ရန်ကွက်ချမ်းမိုးလေးတာယာနေလို့မဖြစ်ဘူးအဲ့တော့နံပါတ်၁သတင်းစကားအဲ့တော့ကိုယ့်ဘက်ကိုလိပ်ပြတ်တတ်မှုလိပ်ပြလို့ဒီဒီဇိုင်းမျိုးလုံးအရေးပြည်သူအားလုံးနဲ့ဆိုင်တဲ့အတွက်အနည်းဆုံးတော့ကလစ်ပါဒီတ
ကျွန်တော်တို့ရနေ့ရန်ကုန်မှာအေးစစ်စစ်လေး
Club Dwani Nigeri, Sadani Nigeri, Ko Ebogo, Bomaja Nigeri, Ko Eo Labiro, Mimasho Nete Jindi, Konaga Zagai Malu, Kini Malu, Tonight Jaimalu, Piduga Jimbesa Nilu. Ari Pidure Mapesa Nine Dolo She, Yango Mandali or Camero Lama Dejare. Ado, Ko Eishego, Jala Roma, Dimesa, Yane Chengrega, Loma Go Dume Vene. Look, Jabo Lures or Abu, Namadi the Rezaga Namadi the Rezaga, Tonoro D. Type where a shake of homie to the day. Dear Daksaya Gawaita, where he did LDFT. No? Dorori a drugu, Jororua, Lana Degu, that's the Bena Bulure, a shake of home of Jababu. Sequent thing is the guy dies or a die. No, Jonorori. He's the guy, dice the Degu. Tabi tabi polo yao. Yandu go sabirom yosa pia lolo yao. Chonaro lolo lopo lure. No, chonaro biwa piyao dena piyao miro. No, atai sakaan go chonaro angde matabene piyao miro. Se go lop shabu lure. Yandu ka pia lebiane koye area go chiyao lopo chozane ye. Yandu go arabu chonaro piyao le sabiro. Le piyao miro nila piyao mo lure. So ro, dengenike jaro chonaro re. Agu yadare ao nyemure te po chiyao. Yarare amimuri tamolo dwa and ujini nega lashi pidwe a taubane lanadi taban biwulure. Now nyobya jam missioni. No? Nyobya jam missioni ga araga namanit the rezaga. No? Namadon the rezaga gam. Nyobya jam jari. Loara, segamu jila. Aro pidwe pubamu polure. Pidwe pubam java. Machau diam we java. Tati shi java. Pidure povido pubabulue. Tadio general, energy is weaga usa miro. Pidu a chebu, pidu usa ne. Miobia, chela, ludu piaja, puharego, gurega, same way miro, lona bulures or abu, genoni, tebiagene, tadi a yeji lo, the rezaga, toye chile. Soroga, dima genonade, tabio tebiagenaga. General energy is where Jarema, Gabway in a PDA in it. Nenele distribution of Duabobia, no? Judy Bob. Long end are we? Quay with a little general, Shishin and Chisigen, a Jambugen. So Gabway ega, no? Debugger, PDFT, LDFT, Kaisigen. No Kaisigen is a Bubans or Chisigen. So a PDA a Jaro, Myopia Jalung and a Tanglay Lung, Digalusigen. So, you'll be able to get a job. Let's see, you'll be able to get a job. Chase the song you're singing. And you'll be able to get a job. No? Not a job. Ludu a tribute. Ludu be able to get a job. You'll be able to get a job. Now, Kaima Gamone. A mioza taulae con ya jigu. Senator Paul Samiro. Taulae, Tambia Paul Taulae. I'm a Tambia Taulae, my solution. General Yadugo. The name of the Peter Kisalu Hamu. Tambio, no say genes or a butcher on the Niane, Champagne. Now, Kuga, General Biobiame, General, let me be in the entire time, Seguinomia. I don't let me, ma, be do she had a good top money, Harry Alunga, Generalga, a canta sheet, a canta suraga, Tita Pobio, Puala Bosuraga, Pidure, a young Jesse look, a diner who diam. Time I met the Gagu, Yandugo Pyokchare, Puejima, Yandual and the Bamias of Kodare, the Koji, a little Puejima solution, Generaldi. Nanga Rashiang, Wejin and Lanabu, Yang Yunamulure, Tabole, and UGA, Nanganjai, Wujitanane, a Pivisa Buba Sadui, Winjitanariga, Los on Namulure, Luchonomine. So Dari go Lobido, Lonai Mada, Lee, no Generori, Shesa Bido, Dida, Angwejigo, Posambolo, Dra, Pomulegum, Apsede. Tago Jono Diniani, Dile, Jono Debjane, so. And you dear Gagway with Gitana Suraga, not BDF, LDF, EU, and Nines or Luba, PDA with Gitanagaro, Yobia Jari, Golone Chesaba, Torogo Tessena Topana, Training Beta, Dari Lusagene. No, Naraga Jerome, Ludu Chip Jari, Gunalu Bobia, Ludu Jarema, Dombi and Madobium, Yobidi and Nanga, a true commandory of Lodoluba. No, Arari and Lusagene. Pilo she. Naga jano, taulay, jambian taulay. Dare go, diga tabi lo se jana, bjaya. No, data ye jire,
So now, Gunaga, take when I bone, chop on it. Sasani, Edward, Banayin and Nanganjai. No, Araya Sasani, eh? Banayer or Chipola Amiare, Nanganjai, eh? Bibisam, Uban Sedway, Munjitanari. No, did General Nangarakama Yami, any jerk goes a little jir in it. That's a ya, so ya, did you lobby lobido? And did you go to Yahweh, so ya, a dima bubeba? General Yamari, Drago, Lennon, and Wajo, Beba, so you know, Yao, down I boo, Lores or Gujan, the judge in it. Not so. Nigonjo Nine. No, General. Pidu a yaw chizzy to a general bionija. Neze ko ava. Tadi tole in a lesson, eh? Pidu a yaw chizzy, eh? Personal and professional development lesson. Ado, General. Pidu rego the rezaga bejanaga. Thin, eh? Al mimune. Joshimu aloha. Thin, eh? Besign. Thin, eh? Tema shire. Ado, General, Tola Yeji Sura. The Uti of Chizzy, Thin Sure Juye. The Uti of Chizzy, I Sure Janoye. Bounce at her up today. Any Tia Chizzy, bounce at Hare. Lure Su Bamio, Society Sure, Luba, Quesiji, Pillar up today. Tajamulo, the Ujizzy, Ami Molo Solosje, General, the Ujizzy. Losi Ashiragu, Zuena Bene, Mapia, Banjigu, a Piam Kamene, Lonely Javulure. Ado, Tola Yejima. Alonga, Yerabo Dabare Jede, Nezin Klijame, Nezin Wankujame, Tola Yema, Lowago, Twime Even, Yayan, Yayata Gurine, Sapiro, Taipwe, Wendwajaba, Zolo, Taitoko Abe Nozolabare, A Yerabo, Mocha Alnevi.